ရင်ခုန်ဇာရီနဲ့ကျိုးစိုးနေတဲ့ Forever Festival 2023 ပြည်ပကြီးချီရတဲ့လူပညာရှင်များစီစဉ်တက်ဆက်သူများ Radio Host များနဲ့ရင်းရင်းနှီးနှီးတွဲဆုံနိုင်မဲ့ခွင့်ရေး Forever Festival 2023ပွဲကြီးကို October 20, 21, 22ရက် Time City Jewellery Mall Into Promotion Area မှာဒီလေတနာရီကနေညနေ6နာရီအထိ3ရက်တိုင်တိုင်ကျင်းပသွားမှာဖြစ်ပြီးမတူညီတဲ့ပြောပြတင်ဆက်မှုတွေအပြင်အမတ်တရလက်ဆောင်များမှရရှိနိုင်မယ့်အစီအစဉ်တွေရှိလို့ပျော်ပျော်ရွှင်ရွှင်ပါဝင်ဆွေးနွေးဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ညာ